ချယ်ရီနဲ့ရေမဆိုင်ခင်အသင်းအတန်းအခြေအနေကိုဖွင့်ရသွားခဲ့တဲ့ကိုအမ်မိုရင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ Show Sport News ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကိုအမ်မိုရင်တယောက်ဒီရာသီအတွက်ဘာမှထူးလာမှာမဟုတ်တော့တဲ့ပွဲစဉ်တစ်ပွဲဖြစ်ဘုံမောက်အသင်းနဲ့အဝေးကွင်းမှာသွားပြီးတော့ရင်ဆိုင်ရတော့မှာဖြစ်ပြီးအဆိုပါပွဲစဉ်မတိုင်ခင်အသင်းမှာရှိတဲ့ကစားသမားတွေရဲ့ဒဏ်ရာပြဿနာအခြေအနေနဲ့ပတ်သက်ပြီးတော့ဖောက်သည်ချသွားခဲ့ပါတယ်ကိုအမ်မိုရင်ရဲ့ဖောက်သည်ချမှုကပြောသူတော့ဘလို့ခံစားရတယ်မသိပေမဲ့နားထောင်ရသူအတွက်ကတော့ဝမ်းနေရမလို့ဝမ်းသာမလို့စိတ်ခံစားချက်တွေနဲ့ရင်ဆိုင်သွားစေခဲ့လို့ဆိုရမှာပါဘာလို့ဝမ်းနေဝမ်းသာဖြစ်ရတာလဲဆိုရင်တော့ဝမ်းသာစရာဝမ်းနေစရာပါတဲ့အတွက်ကြောင့်ပါပဲသတင်းကောင်းတဲ့သတင်းဆိုဘယ်အောင်ရင်နားထောင်ခြင်းလဲဆိုပြီးတော့မေးလာခဲ့တော့လူတိုင်းကတော့ဝမ်းသာစရာသတင်းစကားကိုပဲနားထောင်ခြင်းခဲ့ကြမှာပါဘယ်သူမှဝမ်းနေစရာသတင်းကိုနားထောင်ခြင်းကြမှာမဟုတ်ပါဘူးဝမ်းနေစရာသတင်းစကားတွေထဲမှာဘယ်သတင်းစကားကိုအတွက်ဝမ်းနေစရာအကောင်းဆုံးလဲဆိုရင်မင်းသူမကိုမေးလို့ရပြီလားဆိုတဲ့စကားပါပဲဘာပေါ်လိုစီးကြလာတဲ့မျက်ရည်စားကစကားတွေနဲ့ပြောပြနေစရာလို့မယ်မထင်ပါဘူးမချစ်တင်တော့တဲ့လူကြောက်ရဲ့အကြောင်းကိုပြန်တွေးရတာရင်ထဲမှာတကယ်ကိုနာကျင်မှုကောင်းပါလေဒါတော့ဝမ်းနေစရာကောင်းတဲ့သတင်းစကားတွေထဲမှာမင်းသူမကိုမေးလို့ရပြီလားဆိုတဲ့စကားလူတိုင်းအတွက်ဝမ်းနေစရာကောင်းတဲ့သတင်းစကားလို့ဆိုရမှာပါဒါမဲ့ကွမ်မိုရင်ပြောမဲ့သတင်းစကားတွေထဲမှာတော့အဆိုပါမေးခွန်းမျိုးပေါင်လာမှာမဟုတ်တဲ့အတွက်အရင်တော့မခံစားမိပါစေနဲ့လို့သာနှစ်သိမ့်ပေးရမှာဖြစ်ပါတယ်ဘုံမောက်တင်တဲ့ပွဲစဉ်မတိုင်ခင်မှာကွမ်မိုရင်ပြောတဲ့ပထမဆုံးသတင်းစကားက United အသင်းအတွက်အားထားတဲ့ကစားမတောက်ပြတဲ့ဒီယိုဂိုဒါလော့ဟာဒဏ်ရာပြဿနာကြောင့်ရာသီကုန်နီးပါးထိကိုနားယူသွားတော့မယ်လို့သိရပါတယ်ဒါမန်ချက်စတာယူနိုက်တက်အသင်းအတွက်တကယ်ကိုခြေချောင်းရိုက်ချိုးခံလိုက်ရတာနဲ့တူတူပါပဲဒီယိုဂိုဒါလော့ဟာဒီရာသီမှာဘရူနိုဖာနန်ဒက်စ်လိုမျိုးအသင်းအတွက်ပွဲတင်တိုင်းနီးပါးပါဝင်ကစားပေးနေကြတဲ့ကစားမတစ်ယောက်ပါဒါပေမဲ့ပရိသတ်တွေကတော့ဒီယိုဂိုဒါလော့ရဲ့ကစားပုံနဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေပြုလုပ်နေခဲ့ကြသလိုတခါလီမှာအမားတချို့ကျူးလွန်ခဲ့တဲ့ပေါ်တူဂီသားရိုနယ်ဒိုနဲ့အရင်းနှီးဆုံးတငယ်ချင်းဟာအသင်းအတွက်သူတက်နိုင်တဲ့ဘက်ကနေအကောင်းဆုံးပေးဆက်ကစားနေကြတော့လည်းမြင်တွေ့ထားတာဖြစ်ပါတယ်ကွမ်မိုရင်ကဒီယိုဂိုဒါလော့ရဲ့ဒဏ်ရာပြဿနာနဲ့ပတ်သက်ပြီးအခုလိုပြောသွားခဲ့ပါတယ်ဒါလော့ကနားယူရတော့မှာပါသူဘလောက်ကြာမပါဝင်နိုင်ဘူးလဲဆိုတာမသိရသေးပေမဲ့လာမယ့်ပွဲတွေအတွက်တော့သူမပါဝင်နိုင်ပါဘူးရာသီကုန်တဲ့အထိလည်းဖြစ်နိုင်ပါတယ်ဆိုပြီးပေါ်တူဂီသားကစားသမားရဲ့ဒဏ်ရာပြဿနာကိုဖွင့်ဟပြောသွားခဲ့ပါတယ်ဒီလိုဝမ်းနေကြသတင်းစကားတွေထဲကလည်းဝမ်းသာကြသတင်းစကားကိုလည်းကိုအမ်မိုရင်ကပြောသွားခဲ့ပါသေးတယ်အာမက်ကကစားနိုင်မှုနီးကပ်လာပါပြီဒီလစ်လည်းနီးလာပါပြီဆိုတော့ဝမ်းသာကြသတင်းစကားကိုထပ်မံပြီးတော့ပြောသွားခဲ့တာပါဒီကိုဒလော့နဲ့ပတ်သက်ပြီးတော့ကိုအမ်မိုရင်ကအသေးစိတ်ထပ်ပြီးတော့ရှင်းပြသွားခဲ့ပါသေးတယ်ဒလော့ရဲ့ခုရာသီကကုံဆုံးသွားပြီပြောဖို့အတွက်ဖြစ်နိုင်ခြေရှိပါတယ်ဒါပေမဲ့ကျွန်တော်မသိပါဘူးတပတ်ချင်းစီစောင်းကြည့်ရပါလိမ့်မယ်ဘာလို့လဲဆိုတော့သူတကယ်စူးစမ်းပြီးတော့ကောင်းကောင်းပြန်လာနိုင်လို့ပါသူရဲ့ခြေသလုံးကြွက်သားမှာဒဏ်ရာပြဿနာရှိနေပါတယ်သူပွဲတွေအများကြီးကစားထားခဲ့တာပါကျွန်တော်ထိန်းကြီးဖို့စူးစမ်းခဲ့မယ်နိုင်ဖို့လိုအပ်လာခဲ့ပါတယ်ဆိုပြီးတော့ပြောသွားခဲ့ပါတယ်မာသက်စ်ကွန်ညာနဲ့ပတ်သက်ပြီးတော့မီဒီယာနဲ့မေးမြန်းမှုလည်းအခုလိုအပြတ်ဖြတ်သွားခဲ့တာပါမာသက်စ်နဲ့ပတ်သက်ပြီးတော့ခုချိန်မှာကျွန်တော်ဘာမှပြောနိုင်မှာမဟုတ်ပါဘူးဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေကျွန်တော်တစ်ချိန်တစ်ခါပြောလိုက်ရင်အမြဲပြောနေရတော့မှမလို့ဒီအကြောင်းကိုမပြောပါဘူးဆိုပြီးတော့ကစားမကိုခွန်နိုင်မဆွဲတဲ့တင်းကိုမကြေညာသေးတွေနောက်လည်းမမေးနဲ့မေးလည်းမဖြေဘူးဆိုတဲ့စကားကိုပြောသွားခဲ့တာပါမာကတ်စ်ရက်ရှ်ဖို့နဲ့ပတ်သက်ပြီးတော့လေကိုအမ်မိုရင်ကအငှားချတဲ့ကစားမတွေအားလုံးပြန်လာကြတဲ့အခါရာသီကုန်မှာဘာဆက်လုပ်မယ်ဆိုတာကိုကလပ်တင်းကဆုံးဖြတ်မှာပါမာကတ်စ်ရက်ရှ်ဖို့ရဲ့အရေးသွေးအန်တိုနီရဲ့အရေးသွေးတွေကိုမြင်ရတာပျော်ရွှင်ပါတယ်အငှားချတဲ့ကစားမတွေအမှန်တကယ်ကောင်းကောင်းကစားတာမြင်ကျင်ခဲ့ပါတယ်ဒါကကျွန်တော်တို့အတွက်လည်းကောင်းတဲ့ရပါဆိုပြီးတော့ပြောသွားခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကဒီလောက်ပါပဲခင်ဗျနောက်ဗီဒီယိုဒီမှာလည်းအားကစားနဲ့ပတ်သက်တဲ့သတင်းကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့လာအောင်ကြည့်ကြဖို့လည်းဖိတ်ခေါ်ပါရစေကျွန်တော်ရဲ့ page လေးကို like and follow မနေရသေးဘူးဆိုရင်နှိပ်သွားကြဖို့လည်းတောင်းဆိုပါရစေခင်ဗျစုံလီကြည့်ပေးအတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်